အဲ့တော့ပုံနီကစာတင်နိုင်အင်္ဂလိပ်စာတင်ပြကလေးလေးတွေကလက်တော်ကြီးရှိကြစာတင်နေမြဲနေကြကလေးအတိကျအစင်ပြေလားပါလားအဲ့လိုမေးရတယ်ကွာဒိတ်ဒိတ်ရှုံးကဲအားလုံးပဲမင်္ဂလာပါပူနီတို့ရဲ့ဒီ date show ရဲ့ very first episode အပိုင်း1ကနေကြိုးစိုးပါနိုင်ပူနီညလုံးကလေရောက်လာတယ်ပူနီအဲ့ဟိုပါအောင်ရောက်ပါအဲ့ဆိုပူနီတို့ဒီနေ့ဒီမှာ sponsor စစ်မြင်းရှိရပေါ့နော်မှန်လိုက်ပဲဆိုလို့ပူနီလေးဒါစစ်မြင်းကိုလေတိတ်မတောက်ဘူးတငယ်ချင်းနေဆက်ပြရလောက်ပဲတောက်ဘူးပဲကိုယ့်ကိုမတောက်ဘူးပြီးတဲ့ခါကျတော့ဘယ်လိုလဲဆိုတော့ဒီမှာစစ်မြင်းကပူနီတို့ဒီနေ့ origin ဟာလည်းရှိ original ဟာ alcohol 16% ပြီးနောက်ထပ်သူ့ဟို flavor လေးဟို grape and no like ဟုတ်တယ် peach and grape to like peach and honey I don't know အဲ့ဒါ alcohol percent 12% so ပူနီနည်းလေးတဲ့ပါကိုက host ဆိုတော့တောက်ပြပါရမယ်လာတဲ့ gas ကလည်းတောက်ပြရမှာလေအဲ့ကြောင့်မလို့ပူနီဒီနေ့ဒီ origin နဲ့ဟာကိုစမ်းကြည့်အောင်မယ်ဂျိုင်ဘာမှမကြောပဲနဲ့ဂျိုင် short စမ်းကြည့်အောင်မယ်နည်းနည်းကြောက်တယ်16% ဆိုများခါမလာတော့မသိဘူးကိုနေစမ်းကြည့်ခြင်းတော့ခိုင်နော်အိမ်ဆိုဖြစ်တယ်လို့ပဲဝါโอเคစင်မြေမြေရမရဲ့ချောင်းညောင်ပူနီကိုရစားနေတတ်တယ်နမ်ဆိုးပဲနာမည်ချင်းတော့လောက်ကလေးစီပါဆိုတော့နည်းနည်းလေးတောက်ကြည့်မယ်ဒီလောက်ဆိုရင်တော့အတော်ပဲနိုင်နော်တောက်မယ်နည်းနည်းကြောက်တယ်ကဲဘဲကြီးချီပေါက်လေးပါရောက်ဟမ်ခါတယ်ရင်နဲ့ပူอ่ะနော်အနေနဲ့လုံးဝရင်နဲ့ပူစင်းသွားတာပဲတောက်နေလို့ဆိုရှင်ဘာလဲတော်တယ်ဒီနေ့အညီက producer တနာတော့အဖြစ်နေမှာဟိုလက်ဖက်တော့ဝယ်ထားပြီလို့ဒီသူများကြီးတင်ပါတယ်ဆိုတော့ကြည်နေတွေမှာလည်းအညီလေး sponsor ပေးခြင်းစိတ်ဝင်စားရင်ဆက်သွယ်လို့ရပါတယ်ဟဲ့စိတ်မြတ်ပြင်းတာပဲသူများကြီးပြောနေမယုံရွယ်ပြင်းတာပဲဆိုတော့ပေါ်လီတော့အခုဒီနေ့ပထမဆုံးကဘာပြောမှလဲဆိုတော့လူတိုင်းလည်းဖြစ်တယ်ဝါလို့ကောင်းလဲကြည့်နေဘာလို့တမုန်နေကြလဲရှောက်လိုက်တာကြည့်နေရဲ့ဒီ situ နေမအောင်ကြည့်နေရဲ့ဒီ viewers တွေရော celebrity တွေရောလူငယ်တွေအားလုံးမှာပေါ်နေလို့ဖြစ်တဲ့ပြဿနာရှိရင် relationship နဲ့ပတ်သက်ပြီးတော့အဲ့ဒါဘာလဲဆိုတဲ့ခါကြလို့ရှိရင် host ကိုဘယ်သူမှဖတ်မလို့တော့သူတို့နောက်မှာဓာတ်ပုံတွေရိုက်နေဝါwow so ကိုခရူကအရန်စုပ်ကောင်းနေရမယ်ဆိုပေါ်နေတော့ဒီအဲ့ဘောနော်လူငယ်အားလုံးနဲ့ဖြစ်တဲ့ relationship ပြဿနာဆိုစဉ်းစားမိကြလိမ့်မယ်ဘာလဲဘောနော်စဉ်းစားမိကြမယ် goal ဆရာပါလား no goal တဲ့အစီအမြောက်ကပေါ်နေတော့ဒီမှာဒီ show မှာပေါ်နေ category တွေအဲ့လိုမျိုးအစကနေလို့တောက်လျှောက်ခွဲတာဒီနေ့ပေါ်နေတော့ situationship အကြောင်းပြောမယ်ဆိုတော့ဒီဂျိုင်းမပေါ်နေစကားပဲဆိုရင်ဘလောက်ပဲစကားပြောတာကောင်းပြုံးမကောင်းတော့ဟုတ်တယ်ဆိုတော့ပေါ်နေက crew တွေနဲ့ game လေးတစ်ခုလုပ်ထားတယ်အဲ့ဒါဘာလဲဆိုတော့နောက်ပေါ်နေအားချောင်မြတ်တာပေါ်နေကိုယ်တည်ကိုတူးမိတာဘာလဲဆိုတော့ပူနီဒီနေ့ဒီအကြောင်းပြောမယ်အင်္ဂလိပ်စကားလုံးတစ်လုံးညှက်သုံးမိရနဲ့တလျှော့တောက်ကမယ် original ဟာ crew ကပူနီပြောတာကြားတယ်သူတို့ကလှုပ်လိုက်မယ်ပူနီကမှတောက်ဖို့ပြောလိုက်မယ်ဆိုတဲ့အခါကျတော့situation ရှက်ကတော့မလို့ကျမလည်းဘာသာမပြတ်တတ်ဘူးရှင်ဆိုတော့ situation ရှက်ကတော့ situation ရှက်ပေါ့နော်ကျန်တဲ့ဟာတွေအင်္ဂလိပ်စကားလုံးပါသွားတဲ့ခါဆိုရှင်နောက်မှသူတို့ crew ကနေမှထုဖို့လို့ကြိုင်နာပြီးသားအချက်ပြဖို့ဆိုတော့အတန်းလေအဲ့ဒါဆိုအဲ့ဒါနဲ့ပူနီကိုကျွေးကြမယ်ပေါ့နော်ဆိုပူနီအဲ့ game လေးဖန်နေတာဒါလည်းပြင်းဖို့လည်းမကောင်းဘူးပေါ့ဆိုတော့ကဲအရင်ဆုံးပူနီတို့ situation ရှစ်အကြောင်းပြောရအောင် situation ကဘယ်ခေါင်းနဲ့လေ situation ဘူစကားမှမဟုတ်သေးတဲ့ကိစ္စကိုသူတို့ကလည်းဆိုတော့ဒါကပေါ့နော်ကြည့်ရဲ့ပူနီတို့လူတွေကော celeb နဲ့အနုပညာရှင်တွေရောအဲ့လိုပြဿနာမျိုးဖြစ်တယ်ပေါ့နော်အဲ့ဒါဘာလဲဆိုတဲ့ခါကြလို့ရှိရင်ပူနီတို့လူမျိုး situation shift တဲ့ရောက်သွားတဲ့ဟာတွေ
မျောနေနာမဲ့ရောက်သွားတာလေတိတိနဲ့ရောက်သွားတဲ့ဟာလေအဲ့လိုမျိုးဖြစ်တယ်ပေါ့နော်မှန်တမ်းပြောရင်မချက်တိုင်းပြောမယ်ဆိုလို့ရှိရင်လည်းလေဟိုနေ့စကြဝဠာရှိတဲ့ရောက်နေဆိုတော့ဒါလေး one shot စိတ်ညစ်တယ်ပြောမိပါရင်အဲ့ဒါကိုဗမာလိုဘာသာဘလို့ပြန်ကောင်းလဲမသိဘူးဗမာလိုဘလို့ဘာသာပြန်ကောင်းလဲခွက်သေးလေးတစ်ခါအမေအဲ့ဒီနောက်နေ့ကျမှပုံဒီခွက်သေးလေးစီစဉ်ထားတော့မယ်ဒီနေ့ကတော့နည်းများဝတ်တယ်လို့ဟမ်နည်းဟုတ်တယ်နော်producer ရဲ့သဘောကောင်းတယ်မြေစာလေးရိုးလိုက်ပါတယ်မှောက်သွားပါသူတို့ခုမှရှိုးကအစပဲရှိသေးတယ်အမှန်မှောက်နေတော့မယ်အဆင်မပြေဘူးဟိုတခါကြည့်ဘူးရရှိုးလေအဲ့ဒါဆိုလို့ဟိုကမှောက်သွား gas ကတော့သူအဆုံးသတ်လိုက်ရတယ်နော်အိုးကောင်းလိုက်ရမြေစာနဲ့တော့ကောင်းတာပဲအချိုရည်နဲ့ရောထားတာကောင်းပါတယ်ဒါပူနီလေးပြောရုံမှမဟုတ်ဘူးလားတမင်လုံးတာမဟုတ်ဘူးဘာသာကတကယ်ဟုတ်ထောက်อ่ะတမင်လုံးတာမဟုတ်ဘူးတကယ်ဒါဖျားသူမူချုပ်ပြကျိန်ပြောရဲအခုလိုကျိန်ပြောရအဖြစ်ပူနီမြန်ဆုံးရီးစားရပါစေရီးစားပြောပူနီဒီ relationship တောင်းမယ်ဆိုတော့အကုန်လုံးကပေါ့နော်ဟာဒီရီးစားဆက်ဆံရေးအကြောင်းပြောမယ်ဆိုလို့ရှိရင်တော့ပေါင်းတော့ရမလို့ဒါဆိုပူနီကနှခါမှတယ်ဆိုတော့ဒီနေ့အစီအစဉ်ရဲ့အစီအစဉ်တင်ဆက်သူကအဲ့လိုပြောမှဆိုလို့ဒီပေါ့နော်ချစ်သူရီးစားတဲ့အကြောင်းပြောမယ်ဆိုတော့ရီးစားတွေအများကြီးထားဘူးမယ်အကြာကြီးတုံးမယ်ထင်နေကြမှာပေါ့ဒါပိုနီမှန်တိုင်းမရှက်တိုင်းပြောပြပါပိုနီအခုမှရီးစားကိုအကြာဆုံးထားဖို့ဆိုတော့2လတည်းထားဘူးလေအထက်ပို့ပြီးမကြသေးဘူးဒါပေမဲ့အစင်းတွေအများကြီးဖြတ်ကျော်ကြရတော့ပွန်နီကွာဘလို့လဲသိရကွာလူတိုင်းလဲပွန်နီနဲ့လိုက်ပြီးတော့ထတ်တူကြခံစားနိုင်မယ်ထင်နေဆိုဘလို့ပြလိုက်လို့ရှိရင်အဲ့စကလုံးကစရအဲ့နဲ့စရအဲ့နဲ့စရဆိုပြောမိမှာဆိုလို့ဆိုအဲ့ပေါ့ဆိုပွန်နီလဲအဲ့လိုမျိုးကွာအဲ့လိုခဏအဲ့လိုဒီ situation တဲ့ရောက်တယ်ကွာမခောက်နဲ့လေအင်္ဂလိပ်ကမှမဟုတ်လားဆိုအဲ့လိုမျိုးပေါ့နော်ဖြစ်တယ်ဆိုတော့အရင်ဆုံးဒီနေ့ခေတ်လူငယ်နဲ့ရင်းနှီးအောင်ပေါ့နေ့လူငယ်သိတာမကြည့်ထထားပါတော့အဲ့လိုမျိုးပုံနေအဲ့လိုမျိုးမိဘတွေပဲဖြစ်ဖြစ်ဆွေမျိုးတွေပဲဖြစ်ဖြစ်လူကြီးပဲကြည့်မိရဆိုလို့ရှိရင်အဲ့ပုံနေဆွေမျိုးပြပြအောင်မယ်ပုံနေဒီကွာဒီလွှမ်းမိုးသူအလုံးလောက်တာပေါ့နော်လူမှုကွန်ရက်မှာလွှမ်းမိုးသူအလုံးလောက်တဲ့အခါကျတော့အလှတွေပြင်ပြတဲ့အခါမှာအဲ့အလှတွေပြင်ပြတဲ့လှုပ်ရှားမှုပုံရိပ်ကိုအဖေကကြည့်ရကြဆိုအော်ကိုဖေးကြည့်ရပဲဝမ်းတာပဲကိုအားပေးတော့မှာပေါ့နော်ဒါပြောဆိုဗီဒီယိုကလည်းမိနစ်20အောင်စကားပြောရမပြီးတော့ပြန်ပြစ်ပေါ်ကနေပေါက်တွေထွက်ဗီဒီယိုလောက်ချမှုပုံရိပ်အဲ့ဒါကိုအဖေကကြည့်ပြီးတော့သူကပြင်းပေါ်ကနေပုံနီးအဖေကိုယ်တိုင်ကအဲ့လိုမျိုးပုံနီးကိုလုံးဝပေါ့နော်အားပေးတာပေါ့နော်လုံးဝအဆုံးထိမကြည့်ဘူးဆိုတော့အကယ်များပေါ့ဒီနေ့ဒီအစီအစဉ်ကိုကြည့်တယ်ဆိုလို့ရှိရင် situation ဆိုတာဘာလဲဆိုတော့အားလုံးနားလည်အောင်ပြပြမယ်ဆိုလို့ရှိရင်ရီးစားမကြတငယ်ချင်းမကြအချင်းနေပေါ့နော်ဘိုက်ထဲပူလာပြီးတောက်နေနဲ့ရီးစားလည်းမဟုတ်ဘူးတငယ်ချင်းလည်းမဟုတ်ဘူးဒါပေမဲ့ရီးစားဖြစ်ချင်တာဆိုလည်းမဖြစ်ချင်ဘူးပေါ့နော်အဲ့လိုဘာလို့ခုံနဲ့အတန်ထွက်နေရလဲရီးစားရချားရတာတောက်ကြည့်အောင်နဲ့နော်အိမ်ပြားမသိဘူးဟိုဒါအိမ်မဲကိုစောကြီးမားလို့ဒါတခြားရတာတောက်ကြည့်ရအောင်ဒါလေးကဘာလဲဆိုတော့ငါ relationship အဲ့ဒါအကြောင်းပြောဖို့လာတာရတော့ဖို့လာတာမသိအောင်ဒါပိုနီတို့မမွန်ဒီနဲ့ပြားရရတာရောတာဟောတောက်ပါမယ်ပိုနီပြောလို့ရအောင်ဆိုဒါလေးအရင်ဆုံးပေါ့နော်ဘာမှမရောထားပဲနဲ့သူ့ဟာပဲသူညီးကြည့်ရအောင်အညာလေးချစ်ကြလေးတကယ်ညာလေးချစ်ကြလေးစပွန်ဆာလို့ပြောမှာမဟုတ်ဘူးတကယ်ကောင်းတယ်လုံးဝ
မမွန်တီနဲ့မလေးငါစက်လေးထိတ်နိုင်သေးတယ်ဒါအချွေရောက်ဖို့မလိုဘူးတော်ခုနကတခါပြန်စားအောင်ဆိုတော့အဲ့လိုမျိုးပေါ့နော်အရင်ဆုံးပေါ့အဲ့လူရိတ်လက်နားလေအောင် situation ဆိုတာဘာလဲဆိုရီးစားလဲမကြချစ်သူလဲမကြအခြေအနေပေါ့နော်ဒါပေမဲ့ရီးစားတွေချစ်သူတွေလောက်တဲ့ဟာမျိုးတွေကိုအကုန်လောက်တယ်ကွာဒါပေမဲ့ရီးစားလဲမဟုတ်ချစ်သူလဲမဟုတ်ဘူးရီးစားတွေအကုန်လုံးချစ်တယ်လို့လဲဆိုတော့ဒါပါလားတော့မသိဘူးပုံကြီးတော့အဲ့အစင်းကြီးမရောက်ဘူးပေါ့ပုံကြီးလွယ်နဲ့အဲ့လိုမျိုးမလုပ်ပုံကြီးလုံးမပေါ့တကယ်လို့စိတ်ဝင်စားလေးကိစ္စမျိုးဆိုအဲ့ဘက်တော့မရောက်ဘူးပေါ့ဒါပေမဲ့ဒီနေ့ခေတ်လူငယ်တွေရှားမှာအဲ့ဒါအရန်ကြီးကိုခက်စားလာတယ်ပေါ့ဆိုတော့အဲ့လိုပေါ့situation ရှိသလိုရှိရင်ရီးစားလည်းမကြဘူးချစ်သူလည်းမကြဘူးဒါပေမဲ့တန်းကြောက်လို့ဆက်သွယ်လည်းရှိတယ်ရီးစားချစ်သူလောက်တာမျိုးလောက်တယ်ဒီမှာ crew တယောက်တောင်မှပဲမှာ message ပို့ရင်အောက်မှာပြုံးနေရီးစားရှိလားဘာလားမသိဘူး host ကတော့ single ပေါ့နော် okay ဒီမှာကြည့်နေတဲ့လူတွေထဲမှာချောလေးရှိရဆိုလို့ရှိရင်လည်းအိုးမူးလာပြီကိုသိမိရဲ့ဝါအိုးဟဲ့စင်မြတကယ်ထိရပဲတငယ်ချင်းတွေကမူးရပြောတာမယုံအော်အဲ့အရက်ကိစ္စပုံနေပြောမယ်ပွန်နီစကားရလို့ပဲတောင်းအောင်မရောက်နဲ့ကိစ္စမရှိပါဘူးဒါမိနစ်30တောင်ပြောမှဆိုအေးစေးပေါ့ဆိုတော့ပွန်နီတငယ်ချင်းကကွာပွန်နီဒီစီရင်တော့မယ်ဆိုစိုးရင်ပါပွန်နီကမူးလို့ရှိပွန်နီငိန်သွားတာဆိုတော့ तू ကဟဲ့နင်မူးရင်ငိန်နေတော့နင်ဒီဒါဒီစီရင်လို့ပွန်နီစင်ပြေပါမလား तू အဲ့လိုပြောတယ်ကွာဆိုတော့အပွန်နီလည်းနည်းနည်းစိုးရင်ဒါပေမဲ့လေခုကြမူးလည်းမြူးနေဆိုတော့ပွန်နီရင်တော့ဘာလို့အဲ့လိုမူးနဲ့ဘာလို့ငိန်သွားလဲဆိုတာပွန်နီပြပြရမယ်ဆိုလို့ရှိရင်အခုအားလုံးကြည့်နေတဲ့လူတွေဖြစ်တဲ့အတိုင်းပဲပွန်နီကမှလင်တာယူတဲ့ခင်များဦးဖြစ်ခဲ့တာလင်ပူထားရည်သူမအဲ့လိုဖြစ်ခဲ့ရဆိုတော့အဲ့လိုမျိုးဖြစ်ခဲ့ရပေါ့ကွာလေပူထားရည်သူမဖြစ်ခဲ့ရဆိုတော့အဲ့လိုရက်မူရခါကြတယ် emotional တွေဖြစ်ပြီးငိမ့်ခံစားချက်တွေပြေးထိုင်ပြီးငိမ့်သွားတာပေါ့ဆိုတော့တကယ်ကြီးနေဆိုရင်လည်းအခုကျတော့မသိဘူးညိုးနေတာပဲဆိုတော့အဲ့လိုမျိုးပေါ့ပွန်နီနဲ့ကွာ situation ရောက်နေလို့ခံစားခဲ့ရတယ်အများကြီးရှိရကွာဆိုတော့အဲ့လိုပဲ situation ဆိုတာအဲ့လိုမျိုးစာတွေပို့မယ်စကားတွေပြောမယ်ကိုယ့်ရဲ့တနေ့တာကိုလည်းပြောမယ်သူ့ရဲ့တနေ့တာကိုလည်းကိုပြောမယ်အဲ့လိုမျိုးလေးဆက်ဆံရေးမျိုးကွာဆိုတော့မှန်တိုင်းပဲမှာဒါပွန်နီခံစားချက်အမှန်တိုင်းပြောမယ်ဆိုလို့ရှိရင်ပွန်နီ situation ကိုပွန်နီလုံးဝမကြိုက်ဘူးမဖြစ်ချင်ဘူးနိုင်မယ်ကိုလိုပြနေပွန်နီလေဆိုတော့မကြိုက်ဘူးအဲ့ဒါဆိုပွန်နီကကွာအဲ့လိုမျိုးတောင်းညောင်းနေကွာအပြင်မှာချိန်တွေ့မယ်ကွာချိန်တွေ့မယ်ညစာလေးစားမယ်ဒါမှမဟုတ်လူဝင်မနဲ့တောက်တဲ့ဟာတောက်မယ်ကာကြီးနဲ့စားတယ်မဲ့သူဘိုးအတန်ထွက်ဆိုပြောလိုက်ရက်တောက်ရမှာဆိုလို့အဲ့လိုမျိုးကွာအဲ့လိုမျိုးချိန်တွေ့တာမျိုးပုံနီမလောက်ချင်တော့လို့ချင်မှာအဲ့လိုမျိုးတော့အများကြီးမလောက်ချင်ဘူးလို့အဲ့လိုမျိုးလောက်ရင်းနဲ့ကွာ relationship တစ်ခုကိုတွားဖို့လို့ချစ်သူရီးသားဖြစ်ဆက်ဆံရေးကိုတွားဖို့လို့ပုံနီလောက်ချင်တာမျိုးကွာဒါပေမဲ့ဟိုတော်တော်များခုခေတ်လူငယ်တွေကကြာအဲ့လို situation ပဲလောက်ချင်တယ်ရီးစားလည်းမကြောက်ချစ်သူလည်းမကြောက်အဲ့လိုအချင်းတွေမျိုးတွားချင်တယ်ပေါ့နော်ဆိုတော့ပုံညာအဲ့လိုမျိုးကြောင့်မကြိုက်ဘူးဆိုတော့အကယ်၍လေခဲ့တယ်အကယ်၍ကြည့်နေတဲ့လူတွေထဲမှာအဲ့လိုမျိုးအဲ့လိုအချင်းတွေမျိုးရောက်နေတဲ့လူတွေဆိုတော့ဒါပုံနီပြောတဲ့ဟာကွာအကုန်လုံးကွာနားလဲနိုင်မယ်ကွာဆိုတော့အကယ်၍ကွာ relationship နဲ့အကဲကွာအဲ့လိုမျိုးဆက်ဆံရောက်တဲ့ခါဘာတွေလောက်ရမလဲဆိုပွန်နီဒီနေ့တိတလောက်လေးပွန်နီပြောပြမယ်ပေါ့နော်ဆိုတော့ဆက်ဆံရေးတစ်ခုတိုင်းမှာကွာ situation တစ်ခုတိုင်းမှာလေးကောက်ကောက်နေတာကောင်းတဲ့ချက်လည်းရှိရဆိုးတဲ့ချက်လည်းရှိရ situation မူးနေ situation ကကြတော့ဘာကောင်းလဲဆိုလို့ရှိရင်အကဲပေါ့ကိုအလုပ်တွေနဲ့အရင်ညားနေတယ်ပင်ပန်းနေတယ်ဒါပေမဲ့လို့ရီးစားတဲ့မလို့ရင်ဒါပေမဲ့အဲ့လိုမျိုးနေ့စဉ်စကားပြောရမယ်စကားပြောပေါ်လေအဲ့လိုမျိုးလေးလိုချင်တယ်ဆိုလို့ရှိရင်အမျိုးပေါ့နော်အဆင်ပြေရပေါ့နော်အဲ့လိုမျိုးတင်းနေစကားတွေလည်းပြောလို့ရတယ်စာတိုလေးလည်းပို့လို့ရတယ်ပေါ့နော်မနေ့အဲ့ဒါအိမ်မှာအိမ်ကုန်းဖွင့်တော့အဲ့စာတိုလေးလည်းပို့လို့ရအဲ့လိုမျိုးလုံးလို့ရတယ်ပေါ့နော်အဲ့ဒါတခုတော့ကောင်းတယ်အဲ့ဒါကောင်းကျိုးပေါ့ဒါပေမဲ့တခုတစ်ချိန်တည်းမှာလည်းစိုးကျိုးကဘာလဲဆိုတော့အဲ့လိုမျိုးပို့နေရတယ်စိုးကျိုးပဲဘာလို့ပူနေလေအဲ့လိုမျိုးလေကိုနဲ့ရီးစားတဲ့ပုံပဲနဲ့လေတိတ်အဲ့လိုမပြောချင်ဘူးဒီနေ့ဘာလုပ်မယ်ညာလုပ်မယ်အဲ့မျိုးပြောရတာမျိုးမကြိုက်ဘူးဆိုတော့မျိုးကရီးစားတီတကြလည်းမထားချင်သေးဘူးကိုဘဝရဲ့ဒီမျိုးကိုရဲ့ပန်းတိုင်တွေကိုပ
န်တိုင်နေအကောင့်ထဲပေါ်နေတဲ့ကာလဆိုလို့ရှိရင်အဲ့လိုမျိုးဒီစားမလို့ချင်းနည်းနည်း pressure နဲ့စကားပြောဖို့လိုချင်တယ်ဆိုလို့ရှိရင်တော့အဲ့လိုလူတွေတော့ကအဆင်ပြေတယ်ပေါ့နော်ဒါပေမဲ့ပုံနေလိုမျိုး relationship လိုချင်တဲ့လူတွေတော့ကအဆင်ပြေပါဒါပေမဲ့ထားပါတော့ကောင်းတဲ့ချက်ကကြအဲ့လိုမျိုးတနေ့ကိုနဲ့စကားပြောဖို့အဖော်ရှိရယ်ပြီးတငယ်ချင်းနေရာလဲမအားတဲ့ခါဆိုလို့ရှိရင်ကိုကအပြင်းနေပါသွားချင်တယ်စားတောက်လို့ကောင်းမဲ့ဆိုင်မှာစားဆိုင်နေစားချင်မှာစားချင်တယ်ဆိုလို့ရှိရင်လေသွားဖို့အဖော်ရှိဆိုအဲ့ဒါလေးတစ်ခုကတော့ကောင်းတယ်ဒါပေမဲ့တစ်ချိန်တည်းမှာမကောင်းတာဘာလဲဆိုတော့တဝင်တူခွင့်မရှိဘူးသူကပြောမယ်လေနင်ကလည်းရီးသားဝင်တယ်ဘာလာတဝင်တော့ဒီနေ့ဒီမှာပူနီ situation ရှင်နဲ့ပူနီတဝဲနွယ်ရွာပူနီကတဝင်တူပြီးပြောမရကွာ तू ကအဲ့လိုမျိုးဆိုအဆင်မပြေဘူးမကြိုက်ဘူးနောက်ဆိုလို့ရှင်စကားမပြောတော့ဘူးဆိုတော့ကိုကလည်းကြိုက်တာဆိုတော့တီးခံရတာပေါ့အဲ့လိုမျိုးမကောင်းဘူးလေကိုကတဝင်တူခွင့်မရှိဘူးကွာအဲ့တခု situation ရှိကအဲ့ဒါကြီးတခုကတော့တကယ်မမိုက်ဘူးသလားအဲ့မို့ကောင်းတာလည်းရှိရဲဆိုးတာကြတော့လို့မျိုးတဝင်တူခွင့်မရှိဘူးချုပ်ချယ်လို့လည်းမရဘူးရီးသားဖြစ်လို့ချုပ်ချယ်လို့မရဘူးချုပ်ချယ်တာပေါ်နေမှာဘာလို့တဝင်တုံခွင့်မရှိဘူးညမလို့စားကောင်းမနေစကားပြောနေလေညမတို့ပြောခွင့်မရှိဘူးလို့ဆိုတော့ဟိုကပြောလို့ရကွာညကလည်းရီးသားမလို့နေဘာပြောနေလဲဆိုတော့အဲ့ဒါတခုကတော့ situationship တခုအဲ့ဒါမကောင်းဘူးပေါ့နော်အဲ့တခုဆိုတော့ပွန်နီတို့အခုဒီနေ့ခေ social media မှာဘာလို့အဲ့လိုမျိုးပေါ့ကျမပြပါ sorry ပါတောက်ရတော့မယ်စင်မရတကယ်ချိရပဲတော်တော်လေးတောက်လို့ကောင်းတယ်ဒီနေ့ဒီ show ပြီးအောင်လုပ်နိုင်ပါမလားမသိဘူးတောက်လို့လည်းတကယ်ကောင်းတယ်တော်သေးရပါဒီအချိုရည်လေးပါလို့အချိုရည်တာမပါလို့ရှင်နိုင်ခဏနေနဲ့အရက်စနေဝိုင်းနဲ့ပြန်ထည့်လိုက်အောင်ဒါဖြစ်အိုးမျက်ခွန်းနေလေးလာပြီရောဝါတကယ်တောက်လို့ကောင်းတာမယ်ကြိုင်တန်းမဖြစ်မယုံသီးလေးသားမှဖြစ်ဟုတ်ကောင်းနော်ဒီနေ့ဒီလူမှုကွန်ရက်မှာလူငယ်ကြမှာစီဝင်းရှိကလည်းခစ်စားတာအဲ့လိုပေါ့ကွာကိုနေကပြောတယ်ပဲအဲ့မှာ relationship လည်းမဖြစ်ချင်ဘူးဒါပေမဲ့လို့စကားပြောဖို့လိုချင်တဲ့လူငယ်တွေအရန်များလာရဲဆိုတော့လူငယ်အကြားမှာဒါတော်တော်ကြီးကိုခစ်စားလာတာပေါ့ဆိုတော့အဲ့လိုမျိုးပေါ့ဒီလူမှုကွန်ရက်ကလည်းအများကြီးနေရာလွှမ်းမိုးမှုရှိရကွာနေရာအရန်ယူလာတယ်ပေါ့နော်အဲ့လိုမျိုးကြီးလည်းရှိတယ်ပြီးတဲ့ခါကျလို့ရှိရင်လူငယ်တွေကြားမှာလည်းခစ်စားလာရဲဆိုတော့လူငယ်အယောက်100မှာ99ရာတော့က situation တဲ့လေရောက်နေတဲ့လူတွေကြီးပဲကွာမရောက်နေတဲ့လူဆိုတာမရှိဘူးပုံနီကိုယ်တိုင်မှပဲ situation တစ်ခုတည်းရောက်နေတာဆိုတော့အဲ့လိုမျိုးတော့ဖြစ်နေတယ်ပေါ့နော်ဆိုတော့ပြီးတဲ့ခါကျလို့ရှိရင်ခလိုက်နိုင်ပုံနီပြောချင်တဲ့ဟာတွေပုံနီလုံးဝညလေးချပြောလေ notes တွေထားရတာအဲ့ဒါပဲလောက်ထားဆိုတော့ okay ဆိုတော့ဒီပုံနီဒီဆက်ဆံရေးထဲမှာအဲ့လိုစကားတွေပြောတဲ့အခါမှာဆိုလို့ရှိရင်လည်းပုံနီအခက်ခဲရှိရယ်ဆိုတော့ခုနကပုံနီပြောခဲ့တဲ့စကားတွေပြန်ကောက်ကမယ်ဆိုလို့ရှိရင်တဝင်တိုလို့မရအောင်တဝင်တိုဝင်လည်းမရှိဘူးအဲ့မျိုးတခုရှိရယ်ပြက်ခါရောက်ရထားပါတော့ပုံနီရကြတော့ကွာတခြားလူတယောက်ကကွာသူထားပါသူအရက်ဆိုင်နေပါတယ်သွားမယ်ဆိုလို့ရှိရင်ပုံနီကစိတ်ပူတတ်တယ်ကွာအရက်မူပြီးတခြားလူတွေနဲ့နမ်းမာတွေမှားမှာမျိုးတွေစိုးရယ်အမေအဲ့လိုမျိုးဟာကိုလည်းသွားပြီးချုပ်ချယ်လို့လည်းမရဘူးဘာလို့လဲဆိုတော့ချုပ်ရလိုက်တဲ့ခါကျတော့သူကခုနကပြောမှာနင်ကလည်းရီးစားမို့တော့နင်ကဘာလာပြောနေရလဲဆိုအဲ့လိုမျိုးဖြစ်မယ်ဆိုအဲ့ဒါမျိုးရှောက်ဆိုစကားတွေပြောတဲ့ခါမှာ situationship ကကြာနည်းနည်းအခက်အခဲလည်းရှိရယ်ပြီးတဲ့ခါကျလို့ရှိရင်အခုလူမှုကွန်ရက်မှာလည်းအရင်နေရာယူလာဆိုတော့လူငယ်တွေအများကြီးရတယ်ဒီလူမျိုးအခြေမျိုးတွေမှာရောက်နေတယ်အထူးသဖြင့်main ကလေးဆိုလို့ရှိရင်ပို့ပြီးအရောက်များတယ်ဆိုတော့ဒီညမှာပုံနေနောက်တစ်ခုဘာပြောချင်စိုက်တာလဲစိုက်တာပဲဘာလဲဆိုတော့ဒါပုံနေပတ်လိုက်ပြီးပြောတာမဟုတ်ဘူးပုံနေဒီအစီအစဉ်ကကြတော့ main ကလေးယောက်ျားလေးရော LGBT ရောဒါခေါက်လို့မရဘူးဟုတ်တယ်လေမလို့ဘယ်လိုပြောရမှာလဲဟုတ်တယ်လေဟုတ်တယ်နော် LGBT ကတော့မလို့ဘာသာပြန်လို့မလှဘူးလေစကားမလှဘူးလေဆိုတော့အဲ့လိုမျိုးအခြေအနေတွေပုံနေဖြစ်တဲ့အခါကြလို့ရှိရင်ဒါပုံနေပတ်လိုက်ပြီးပြောတာမဟုတ်ဘူး main ကလေးယောက်ျားလေးရောအဲ့လို LGBT ရောအဲ့လိုဒီ situation တွေမှာရောက်တယ်ကွာရောက်တယ်ဆိုတော့ဘာပုံနီရဲ့အနေနဲ့ဗါဒါပုံနီအပွင့်နေတော့အကြံဉာဏ်ပြတာဒီအစီအစဉ်ကိုကြည့်နေတာကပုံနီကိုလေမကောင်းတဲ့ကောင်မလေးပြောရင်လည်းပြောမယ်ကိစ္စတော့မရှိပါဘူး။ဒါပေမဲ့ပုံနီပြောကြပါလဲဆိုကို့မှာကွာရွေးချယ်ကြလူများများထားတာဘာလို့လဲဆိုတော့
သူနဲ့တစ်ဖက်လူကိုနဲ့တစ်ဖက်လူနဲ့ situationship ဒါရီးစားမဟုတ်ကွာရီးစားမဟုတ်ဘူးဆိုတော့ကိုဘက်ကတစ္ဆာရှိပေးကြတယ်ဘာတွေအဲ့လိုမျိုးမလိုဘူးကွာဘာလို့ဆိုတော့ထားပါတော့ယောက်ျားလေးဆိုလို့ရှိရင်သူတို့လေတခြားစကားပြောမဲ့လူကလေရှိရရှိတယ်မရှိဘူးဆိုတာမရှိအဲ့ဒါလေအဲ့လိန်အဲ့အကောင်အဲ့ဆောက်ကောင်လိန်နေရတာကဲကွာ main ကလေးဒီစနေကြည့်နေရဟိုပြောလိုက်မှာဖိုနေညီမနဲ့ situation ဖြစ်တဲ့ကောင်လေးကသူနဲ့စကားပြောနေတဲ့ကောင်မလေးမရှိပါဘူးဒါလေးလိန်နေရကြီးပဲပွပွနေမဟုတ်ဘူးတော်တော်သူတို့လည်းကွာတခြားစကားပြောတဲ့ကောင်မလေးရှိတယ်ကွာ main ကလေးတွေရော LGBT အားလုံးဘက်ကကိုနဲ့တခြားစကားပြောနေတဲ့လူတွေရှိတယ်ရွေးချယ်မှုဆိုတာလေမများထားရတယ်ဘာလို့ဆိုဒါကလုံးဝလူပဲမယ်ပုံမျိုးဂတိတွေပါဆွဲပြီးသတ်မှတ်ထားတဲ့ situation ဘယ်လိုလဲဆက်ဆံရေးသားဆက်ဆံရေးမဟုတ်ဘူးဆို situation ကအဲ့လိုမျိုးတော့ကွာထားလို့တော့အဲ့လိုကိုယ့်ရဲ့ပြောကြစကားလူအများကြီးရွေးချယ်မှုအများကြီးထားလို့ရတယ်ကွာအဲ့ဒါတခုလို့မျိုးရွေးချယ်မှုထားတာများတဲ့ခါကြလို့ရှိရင်ဘာဖြစ်လဲဆိုတော့ထားပါတော့ကိုနဲ့ situation ဖြစ်နေတဲ့ဘဲကရီးစားရဝါရဆိုလို့ရှိရင်ကိုကသူ့တယောက်တည်းကိုပဲပုံအောပြီးတော့ကြိုက်တယ်သူမတည်းပဲကိုမမရှိရင်ကျမမနေတတ်တော့ရှင်အဲ့လိုမျိုးဖြစ်နေဆိုလို့ရှိရင်သူကရီးစားရဝါတဲ့ခါကိုပဲသိမ်မလို့ခံစားရသိမ်မလို့ငိုရမှာဟိုမှာသူ့ကောင်မနဲ့ပျော်ပြီးတော့မှချင်းဖြစ်နေပြီကွာလည်းအမှဖွေရတယ်မှာငိုနေရမှာဆိုတော့အဲ့လိုမျိုးဆိုတော့ပုံမျိုးလိုကိုကရွေးချက်ကြတယ်များတဲ့ခါမှာဘလို့ဖြစ်လဲဆိုလို့ရှိရင်သူရီးစားရဝါမလားโอเคသူလည်းတခြားစကားပြောနေကိုလည်းတခြားစကားပြောနေလူရှိရဆိုတော့သူတို့နဲ့လည်းကိုကသွားပြီးတော့တွေ့လို့လည်းရတယ်အဲ့လိုမျိုးဘယ်လိုပြောမလဲစားဆိုင်နဲ့သွားလို့ရတယ်ပေါ့နော်အဲ့ဒါတခုအဲ့ဒီကနောက်ဒါတော့လေဒီနေ့ topic နဲ့တော့မဆိုင်ဘူးဘုန်းကြီးကြီးဘာထည့်ပြီးပြောဒီနေ့ခေါင်းစဉ်နဲ့တော့မဆိုင်ဘူးဆိုတော့နောက်ထပ်အရသာလေးကိုစမ်းကြအောင်ဒါကဘာလေးလဲဆိုတော့စပစ်သီးရယ်ပြားရည်အဲ့ဒါပေါ့ဒီဟာတကယ်မူးနေဆိုတော့ဒါလေးတွေရောပြီးတော့တတ်မှာပေါ့နော်အဲ့တကယ်မူးတာပဲငါဧည့်သည်လာလို့ရှိရင်သူတို့လည်းမှောက်ကုန်လို့ဒါမလာပါလုံးဝပျော်စီရမယ်ဆိုတော့ခုနကဘာပြောနေလဲမသိဘူးအဲ့လိုမဒီနေ့ခေါင်းစဉ်နဲ့မဆိုင်ဘူးပို့ဘာပြောနေထားပါတော့ချိန်တွေ့ရပါညာအခါဆိုလို့ရှင်နေလေအဝေးစားကလေအရေးကြီးအဝေးစားအရေးမကြီးဘူးဆိုတာလေဘယ်လိုပြောမလဲဒါကိုနဲ့တွဲနေလူက4 5 6နှစ်ဖြစ်ပြီဆိုလို့ရှိရင်တော့ကွာလို့အဆင်ပြေသူလေးဝတ်လို့ရပါတယ်ပုံနေရကြတော့ဘယ်လိုစားမလဲဆိုတော့ပုံနေချင်းတွဲခါကြလို့ရှိရင်လေတတရလာတာမျိုးလေးကိုပုံနေလိုစေခြင်းနဲ့ဟိုလိုစေခြင်းနဲ့လိုခြင်းနဲ့ဘာလို့လဲဆိုတော့ဘာလို့လဲဆိုတော့ဒါကိုပေါ်ကွာလေးစားမှုရှိရယ်ကွာခုနကမနေပြောခဲ့တယ်4 5 6နှစ်တွဲလာရလို့ကိစ္စတော့မရှိဘူးတယောက်ချောင်းတယောက်သိနေပြီအမေအခုမှကွာပဲတလားနှစ်လားပဲရင်းနေဆက်ဆက်ရင်းမှာထားပါပုံနေနဲ့တွေ့ရလူကလေအပေါ်ကရေကိုအိမ်အောက်ကဘောလုံးဖောင်းပြီးဝစ်လာဆိုလို့ရှိရင်လေဒါသူ့ style နဲ့သူထားတော့သူရွေးချက်မှုနဲ့သူပေါ့ဒါပေမဲ့ပုံရက်ကတော့တက်ရက်လေးဝစ်တာမလားပုံရက်ကတက်ရက်လေးပုံနေဝစ်လာမို့လောလောဆယ်တော့ပုံနေတာပုံနေဒီနေ့အစီအစဉ်ကပုံနေဒါဘယ်လိုလဲဆိုတော့သိရမလားအိမ်နေရင်ပုံစံမျိုးသွားဆိုတော့လောလောဆယ်ပုံနေ make up တော့မရှိဘူးနော်ဆိုတော့ကြည့်နေလူရဲ့ကောင်းမသူကြရဲ့သူများပြအလှတော့မပြင်ထားပဲနဲ့အဲ့လိုမျိုးပြောနေဆိုပြီးပြောမှဆိုတော့မဟုတ်ပုံရအပြင်သွားလို့ရှိရင်တော့ပုံတက်ရက်ဝစ်သွားတယ်ကွာဆိုထားပါပုံနေကွာတွေ့ရလို့တက်ရက်လိုမျိုးဝစ်စေချင်တယ်သိရမလားအဲ့လိုဟိုလိုမျိုးကြီးလေဖြစ်တယ်လို့လာရင်မကြိုက်ဘူးအကယ်၍ဟိုအခုဒီကြည့်နေတယ်မှာကိုယ်နဲ့တွေ့နေရလို့အဲ့လိုအမြင်နဲ့ဖြစ်တယ်လို့ဝစ်လာဆိုလို့ရှိရင်တော့နည်းနည်းတော့လေပြောတဲ့နေလို့ထင်တာမဟုတ်တာအမှန်တိုင်းပဲဒါကိုယ်ပေါ်တာလေယဉ်ကျေးမှုမရှိဘူးဆိုတာဒီကိုယ်နဲ့ဒီတွေ့ရချင်းတွေ့ရကိစ္စပေါ်ပေါ့နော်လေးနမှုမရှိဘူးလို့တော့ပုံနီခံစားရတာပုံနီအမြင်ပါဘယ်လိုပုံနီလဲတွေ့ရခါကျပုံနီအမြင်နဲ့ကွာလို့လှလှပပတော့ပုံနီပြင်သွားတယ်ကွာဆိုတော့ဒါတစ်ဖက်လူပေါ်လေလေးစားမှုရှိလို့ကိုလည်းလေးစားမှုချက်တယ်မှာတက်ရက်လေးသွားဆိုကိုလည်းယုံကြည်မှုပို့ပြီးအပြည့်ရှိရပါတော့ဆိုခုနကပုံနီကိုစကားအဲ့လိုပြန်မဲဆက်ရမယ်ဆိုလို့ရှိရင်ဒီခါကျတော့ပုံနီဘာအကြောင်းပြောချင်လဲဆိုရင်ပုံနီဒီ situationship တစ်ခုပါပါနော်အခုခေတ်လူငယ်ကြားမှာဘာခေတ်စားလဲဆိုတဲ့ခါကျလို့ရှိရင်ဟုတ်ပြီပုံနီငါသူ့ကိုအဲ့လိုမျိုး
တဝင်တူတယ်ပြီးတော့သူ့ပေါ်ကငါမလုတ်စေချင်တာရှိတယ်အဲ့ဒါတွေကိုဘယ်လိုပြောရမလဲဆိုလို့ရှိရင်ပုံညဒီ relationship တစ်ခု situation တစ်ခုမှာဘာရှိလဲဆိုတော့အဲ့လိုမျိုးကွာ C ဆိုတာတော့ရှိရကွာကိုလည်းတစ်ဖက်လူရဲ့ C ကိုကြော်လို့မရလို့တစ်ဖက်လူကလည်းကိုယ့်ရဲ့ C ကိုကြော်လို့မရဘူးအဲ့တခုရရှိဆို C လေးတစ်ခုချလာတဲ့အခါဆိုလို့ရှိရင်တယောက်နဲ့တယောက်ပေါ်လေးစားမှုရှိရပုံနေဆိုလို့ရှိရင်ကွာအများနဲ့ C ချလာတယ်ကွာအဲ့တခုကပုံနေတစ်ဖက်လူရဲ့ C လည်းပုံနေမကြော်ဘူးကွာထားပါတော့ပုံနေကတဝင်တုံမိရ तू ကတဝင်မတုံနဲ့မကြိုက်ဘူးဒါငါရဲ့ C ကိုနင်းကြော်နေပြီဆိုလို့ရှိရင်ခါကြိုက်ပုံနေလဲ okay အင်္ဂါတဝင်တဝင်းမရှိဘူးလားသူနဲ့ငါနဲ့ situation မို့လို့အဲ့လိုမျိုး C လေးတစ်ခုထားကောင်းတယ်ကွာဘာလို့ C တစ်ခုထားတဲ့အခါဆိုလို့ရှိရင်တစ်ဖက်လူရောကိုကရောပေါ့အပြန်လန်းပေါ်မှာအဲ့လိုမျိုးတန်းတောက်ဘယ်လိုပြောမလဲလေးစားမှုလေးရှိသွားတာပေါ့နော်သိရမလားတယောက်စီးနဲ့ကြောက်လာလို့မကြော်တော့ဘူးပေါ့အဲ့လိုစီးတစ်ခုထားဖို့လို့ဆိုတာလေလိုအပ်တယ်ကိုကမကြိုက်ဘူးဆိုလို့ရှိရင်ကွာကိုမကြိုက်တဲ့ဟာကို तू ပြောလို့ရတယ်ကွာ तू မကြိုက်တဲ့ဟာလည်းကိုကိုပြောခွင့်ရှိရယ်ဆိုတော့ဒီမှာမကြိုက်တဲ့ဟာကိုပြောရဲဆိုပေမဲ့ပုံမျိုးတစ်ခုပါလောက်ကမလဲဆိုလို့ရှိရင်စကားတွေကိုလေအလွန်ကြုံမပြောဖို့လိုတယ်ဘာလို့ဆိုတော့ကိုကကွာစကားကိုအလွန်ကြုံပြလိုက်တဲ့ကဆိုချင်လူတစ်ဖက်သားကလေအော် तू ကငါ့ကိုစောက်ရမ်းကြွေနေပြီဒီဆောကငါ့ကိုစောက်ရမ်းကြွေနေပြီဆိုတော့ငါသူ့ပေါ်ဘလို့မဲ့ထိန်းချုပ်မှုကွာတရားရခိုင်တော့အပြည့်ရှိသွားပြီငါဒါဘာလုပ်လို့ရှိရင်ငါဒါလုံးသူစိတ်ညစ်မယ်ဆိုတော့ तू သိရဒါပေမဲ့ငါသူ့ကိုလောက်ခွင့်ရပါလို့ဆိုတော့ तू ကငါ့ကိုကြိုက်နေတာငါ့ကို तू ကစိတ်ဆိုးလဲခဏပဲအဲ့လိုမျိုးအခွင့်အလမ်းယူရဟာမျိုးရှိရကွာဆိုတော့အဲ့လိုမျိုးအခြေအနေမျိုးကကိုကထားပါအရန်စိတ်ဆိုးသွားပြီဘာလို့တင်လဲဆိုရင်ဒါပုံနီလောက်တာပုံနီပြောမယ်နော်ဒါလူရန်တောင်းတောင်းနီးလန်းတော့မတူကွာပုံနီကကြတော့ပုံနီရဲ့ဘယ်လိုပြောမလဲဒီစက်တဲ့ကရိယာတဲ့ပုံနီမှတ်စီဝေချရေးတယ်ဆိုတော့သူ့ပုံနီပြောလိုက်တဲ့ခါကျလို့ရှိရင်ပုံနီဘက်ကလည်းစကားမှားသွားမှလည်းရှိတယ်ပြီးတော့သူ့ဘက်ကလည်းစကားမှားသွားမှကျတော့ကိုကလည်းတခြားလူကိုသဘောကျတယ်စကားမမှားရင်ဒီဆက်ဆံရေးဘာဖြစ်ပြီးတော့မပြီးချင်ဘူးနိအဲ့လိုမျိုးတကူရှိရပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လို့ပုံနီရလို့မတ်စုလေးပုံနီချရေးတယ်ဆိုတော့တစ်ဖက်လူကလည်းထားပါလားခါကျလူတွေကကွာဒါနှစ်ဖက်မျှတွေးကြပေါ့အလုတ်တေမအားဘူးဒါမှမဟုတ်အရင်ကိစ္စနဲ့ပြဿနာတက်နေတာရှိရကွာအဲ့လိုအချိန်တွေမျိုးမှာဆိုလို့ကိုနဲ့စကားပြောတဲ့ကစကားတွေလုံမရန်ဖြစ်မိမှာမျိုးလည်းရှိရစကားဘယ်လိုလဲဒေါသထွက်တဲ့ကဆိုရင်စကားပြောရင်စကားပြောပါမြန်အမှားဖြစ်တယ်လေအဲ့ဒါကြောင့်မို့လို့ပုံနီလည်းတစ်ဖက်လူကိုလည်းစိတ်မဆိုးခြင်းကိုလည်းစိတ်မဆိုးခြင်းဆိုလို့ရှိရင်သူ့ပြောချင်တဲ့စကားတွေအားလုံးပုံနီကဒီမှတ်စုခြိုက်လိုက်လေအဲ့လိုမျိုးခြိုက်လိုက်တဲ့ခါကျလို့ရှိရင်ဟိုသူလည်းထားပါတော့သူလည်းအလုံးရှုံနေတဲ့ကာလမှာကိုကအဲ့လိုပို့ရဆိုရင်သူလည်းဖတ်ပြီးတော့စိတ်မငြင်းရတော့ဘူးကိုလည်းသူ့ကိုအဲ့လိုမျိုးစိတ်ညစ်လာတဲ့အကုန်ပြပလိုက်လို့ तू ကငါ့ကိုအရန်ကြွေနေပြီငါသူ့ကိုကြိုက်တဲ့အချိုးချိုးလိုက်ရပြီအဲ့လိုမျိုးကွာဘယ်လိုပြောမလဲဟာမျိုးတင်မှာအဲ့လိုမျိုးပါဝါမျိုးကိုနေမပေးချင်ဘူးကွယ်ဒါပေမဲ့ဒါအင်္ဂလိပ်လိုပြောမှရမှာဆိုကျွန်မတောက်လိုက်တော့မယ်ခရူတော့တတိမတားပြီးတော့ပါဝါလို့ပြောလိုက်မိရဲ့ဆိုအဲ့လိုမျိုးကွာဟိုပုံနေမပေးချင်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ခရူကပုံနေကိုပတ်မလို့ဒါဆိုနောက်မှာဖုန်းတော့တောက်တယ်ယူမိုင်လို့ပဲပြောနေတာဒါအဲ့လိုမျိုးပေးမိတဲ့ခါကျပုံနေမပေးချင်အဲ့လိုမျိုးဆိုပုံနေကွာဒီပုံနေရဲ့ဆက်သက်ရေးကရိယာတွေမှာပုံနေမှတ်စုလေးခြာရေးထားတယ်ပေါ့နော်အဲ့အချင်းလေးပုံနေလှုပ်ဖို့လို့လေဒါပုံနေဘယ်လိုမဲ့ညှိုးကျင်တယ်ကွာဒါအဲ့လိုမျိုးဆိုလို့ချင်းကိုလည်းသူများကိုလည်းစိတ်နှောက်ချက်လည်းဖြစ်တော့ဘူးပြကိုထိန်းချုပ်ဖို့လည်းအဲ့လိုပေးလို့မရတော့ဘူးကွာဒါလေယောက်ျားလေးရော main ကလေးရော LGBT ရောအကုန်လုံးလုံးတင်တယ်မထုနဲ့နော်ခောက်နေနော်ဘူလိုပဲပြမရမှာအဲ့အကုန်လုံးကလို့ပေးအဲ့လိုလုံးတင်တယ်ကွာတင်မှာတခုပုံနီးအကြံပြုနေတယ်ကဒီခါကျပုံနီးနောက်တစ်ခုဘာပြောရမလဲဆိုလို့ရှိရင်ပုံနီးကိုဘလို့ move on တော်တယ်ဘလို့ move on လဲပေါ့နော်ထားပါတော့ကိုကြိုက်တဲ့ situation ကရီးသားရပါပြီခါကြရဲဘလို့ move on လုပ်မလဲဒါမှမဟုတ်ကိုရောသူရောကြောက်ကြောက်လို့စိတ်ဝင်စားတာနည်းနည်းလေးခံစားချက်ဂျာခိုင်တို့များလာပြီထင်တယ်ခါကြလို့ရှိရင်ပုံနီတို့ကဖွင့်ပြောရင်ကောင်းမလားမကောင်းရင်ကောင်းမလားအဲ့ဒါတွေလည်းနည်းနည်းလေးပြောမယ်ဆိုတော့စပြည့်တီးရဲ့လက်ပတ်တုပ်စားလိုက်အောင်မပြောအဲ့ပိတ်ကုန်မယ်အောက်မှာဝါရှိရမယ်မေးနေဆိုအကယ်၍ကိုကလို့ကိုကြိုက်တဲ့ situation ကရီးစားရဝိုင်းဆိုရင်ကိုကဘလို့မုံဥလုံးမလဲဆိုလို့ရှိရင်အဲ့တော့ဘယ်နည်းအရှိမဘယ်နည်းပြောခဲ့တာ
ရွေးချယ်မှုများများထားဆိုတာအကြောင်းမဟုတ်ဘူး तू ကရေးစားရပါမလားခါကြလို့ရှိရင်ကိုလည်းတခြားလူနဲ့တွေ့လို့ရတယ်ဘာလို့ဆိုကိုမှရွေးချယ်မှုအများကြီးရှိအစားတယ် तू တော်မှရွေးချယ်မှုထားခဲ့တယ်ကိုလည်းရွေးချယ်မှုထားခဲ့ရမယ်နိအားကြောင့်မလို့ပုံနေရှိမှရွေးချယ်မှုများထားဖို့စကားပြောတယ်အခါကြပုံညက်ကွာဘယ်လိုမျိုးသူ့မေးဖို့ဟုတ်တယ်တဲ့ဟိုကဗမာလိုတိတ်ပြောတယ်သူ့မေးဖို့ကြိုးစားတဲ့ခါဆိုလို့ရှိရင်ပုံနေတို့အခါကြလို့ရှိရင်ကိုကစကားပြောဖို့လူတွေလည်းအများကြီးရှိရရွေးချယ်တာရှိရဆိုတော့လုပ်လို့ရတယ်အကဲ၍တွတ်ထားပါတော့ငါရေးစားရပါဟုတ်တယ်နင်ကဘာလို့တခြားလူနဲ့တွေ့ရသလိုချင်းလဲကိုကပြောလို့ရတယ်လေနေရောငါ့ကိုရေးစားလို့နေသဘောထားဘူးလားနေရောငါနဲ့ situation မှာနေဇလန်ပြီးညာမဟုတ်ဘူးလားဆိုကိုကပြောခွင့်ရှိရကွာအားကြောင့်မလို့ပုံည situation မှာတခြားရွေးချယ်ကြိုင်များများထားဖို့လို့ပုံပြောချင်တာထားပါတော့ဒါပေမဲ့ तू ရောကိုရောကြောင့်စိတ်ဝင်စားတယ်ဝန်ဒီတို့ကရှေ့ဆက်ပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်အဲ့ဒါကြတော့ပုံပွင့်လေးပြောတာကောင်းတယ်ငါနင့်ကိုဒါဒီမားလေးယောက်ျားလေး main ကလေးမဆိုင်ဘူးကွာဒါပေမဲ့ယောက်ျားလေးဘက်ကပို့စပြောနေပုံကလည်း main ကလေးဘက်ကပြောနေအောက်တော့ဒါပေမဲ့ကိစ္စမြတ်ဒါ2023မှာရောက်နေဆိုတော့ပြောချင်တာပြောလို့ရပါတယ်ပုံနီကဘယ်တော့မှပြောမှာမဟုတ်ဘူးပုံနီဘက်ကဆက်မပြောချင်ဘူးထားပါတော့ငါနင့်ကိုစိတ်ဝင်စားတယ်ငါလည်းနင်လည်းငါ့ကိုစိတ်ဝင်စားချင်တယ်အားကြောင့်မို့လို့ငါနင်နဲ့ရီသားဆက်ဆက်ရေးဖြစ်ချင်ပြီအတီတွဲချင်ပြီအဲ့လိုပုံပွင့်လေးပြောလိုက်လို့ဟိုဘက်က yes ဟိုဘက်ကတောက်ပြီဟိုဘက်ကဟုတ်တယ်ဆိုရင်တော့ကိစ္စမရှိဘူးဟိုဘက်က no ဆိုလို့ရှိရင်တော့ဒါပြဿနာဖြစ်သွားပြီလေဟုတ်တယ်ဟုတ်ဆိုတော့ခါကြလဲကွာခံစားရတော့ခံစားမှာဟုတ်တယ်ဟုတ်ပုံနေလည်းဖြစ်ပုံနေခံစားဘူးတော့ဝမ်းနေဘူးကအော်ငါကတော့သူ့ကိုချစ်လိုက်ရတာပေါ့နော်ငါပဲတစ်ပတ်သက်ချင်တယ်သူငါ့ကိုမကြိုက်ဘူးမချစ်ဘူးလို့ခံစားချက်မျိုးရှိရကွာအဲ့လိုကာလာမျိုးကြဘာလို့ကမနေပြမယ်နော်ဒါပုံနေလောက်တာလူကတောင်းကြတော့မတူဘူးကွာပထမတစ်ခွက်ပုံနေကြလို့ရှင်ပုံနေတရားထိုင်နေဒါတော့မတူဘူးပေါ့နော်ပုံနေကတရားထိုင်နေနည်းနည်းစိတ်ငြိမ်သွားတယ်ပေါ့နော်ပြောဖြစ်တဲ့အဖြစ်ပြက်ကိုလည်းမကောင်းတော့လက်ခံနိုင်တယ်ကောင်းဝင်နဲ့ကောင်းတော့လက်ခံနိုင်တယ်ကွာအဲ့စိတ်လေးတော့ဝင်တယ်ပေါ့နော်ပြီးနောက်တစ်ခုကကြာလေပုံနေတစ်ခုပြောမယ် situation ရှိဆိုတော့လေခံစားမနေနဲ့ကြည်နေညီမလေးတွေရောမောင်လေးတွေရောအကိုကြီးတွေရောအမကြီးတွေရောမတန်ဘူးကြည့်ရမှာ situation လားရီးသားမမှုတဲ့ကိစ္စကိုခံစားမအဲ့ဒါပုံနေအစားလည်းအရှိမပြောခဲ့တယ်များရွေးချယ်မှုထားပါတော့အကြောင်းမဟုတ်ဘူးကွာဘာလို့ဆိုတော့သူနဲ့ကိုယ်နဲ့ရီးသားလည်းမဟုတ်ဘူးလေအဲ့ဒါကြောင့်အဲ့လိုမျိုးထားပါတော့ကိုကလိုမျိုးတယောက်ကိုပဲတယောက်တေချာတိုက်တယ်ဆိုလို့ရှိရင်တော့ခံစားရမှာမှန်တယ်နောက်တစ်ခုကကြာဒါကလေလူတိုင်းတော့မဖြစ်ဘူးဒါပေမဲ့ချုပ်လူဖြစ်တယ်ရှက်ကြတော့မဟုတ်ဘူးအဲ့ဒါဘာလဲဆိုတော့ situation ရှေ့လောက်လေးပဲဆိုရင်ကိုကခံစားချက်ပြနေတဲ့ကသူလို့ရှိရင်ဒီပုံနီကိုဆရာဝန်နဲ့ပြရတာရှိရ therapist နဲ့ပြရပုံနီကတော့ relationship တစ်ခုပြီးသွားတော့ပုံနီ therapist နဲ့ပြခဲ့တယ်အဲ့ဒါအမှန်တိုင်းပြတာမရှက်တိုင်းပဲပြတာအဲ့ဒါတစ်ခုတော့ပုံနီရှိခဲ့ကွာ situation ကြောင့်လည်းအဲ့လိုမျိုးမရှိဘူးဒါပေမဲ့ထားပါတော့အဲ့လိုမျိုးကွာ situation ship ကြောက်လေးနဲ့ therapist ပြရပါတာတကယ်ညင်ညာစလိုက်မယ်ကွာဒါပေမဲ့ရှက်ကြမဟုတ်ဘူးစိတ်ကြမ်းမာရေးဆိုတာကြောင့်အခြေအနေမတူဘူးကွာဆိုတော့မရှက်နဲ့အဲ့တော့ပုံနေတကယ်ဘယ်လိုလဲအားပေးရကွာတွေးရမယ်ကွာလိုအပ်နေပြီဆိုရင်တွေးလိုက်ပြီးရင်လေတယောက်တည်းလေမနေနဲ့ဆွတ်ထားပါပဲအသေးကွဲတဲ့ခါမှာတယောက်တည်းနေတဲ့ကပို့ပြီးတော့ကုသနိုင်မယ်ရှင်ဒါပေမဲ့အဲ့ဒါကြောင့်လေတောင်းကြောင့်မတူဘူးကွာတကယ်ရင်းနေနဲ့အဲ့အချိန်မှာအဲ့ကာလာမျိုးမှာတွေးတဲ့ခါပို့ပြီးကောင်းတာတကယ်ကြီးတို့ဒါအတုံးချတာမဟုတ်ဘူးကွာအတုံးချတာမဟုတ်ဘူးတကယ်ကြီးအတုံးချတာမဟုတ်ဘူးသူနဲ့ဘာလို့တွေးတင်နေဆိုတော့သူနဲ့တွေ့ရခါကြလို့ရှင်အော်ရီမောပေါ့ပါနေလို့မျိုးတောက်မယ်စားမယ်ဆိုချင်အော်ခါကြအော်ဒီလောက်လေအချိန်ကြီးကမဆိုးပါဘူးငါ့ဘွားကြီးဒီမှာပြီးသွားတာမဟုတ်ဘူးငါလည်းတခြားလူကြောင့်လည်းငါလည်းပျော်နိုင်တယ်ငါလည်းပျော်ရမယ့်စသိန်းလေးရှိနိုင်တာပဲသူငါ့ဘောမကောင်းသွားတာမှမပဲလောကကြီးမှာရှိသမျှတွေအားလုံးငါ့ဘောမကောင်းတာမှမဟုတ်တာပြီးတော့ဒီကာလမှာငါနားမှာငါတငယ်ချင်းနဲ့ရှိတယ်ငါလည်းငါအလုပ်လေးကိုငါပြိုင်မဲ့အာယုံဆိုင်တင်တယ်โอเคကဲဒီမှာအလုပ်ကိစ္စပြောမယ်အချုပ်ကအဲ့လိုမျိုးဒီ situation ရှိတောင်းနေမို့လို့အလုပ်ထိခိုက်တာရှိတယ်အဲ့ဒါတခုကတော့ပုံကြီးအားမပေးဘူးဝမ်းနေတာလည်းဝမ်းနေပါဒါပေမဲ့ဘာမှမကောင်းခဲ့တဲ့ဖာကောင်းအတွက်ကြောင့်လည်းအလုပ်တွေဘာတွေပြက်ခိုင်ပြီးတော့တဲ့မှာဖာကောင်းနေမကောင်းတဲ့ကောင်မကြောင့်လည်းဒီအလုပ်တွေဘာတွေပြက်ပြီးတော့ဝမ်းနေရတာမျိုးရကြလေအဲ့တော့ပုံကြီးအားမပေးဘူးကွာဝမ်းနေတာဝမ်းနေပုံကြီးလဲမိနစ်တုန်းကရီးစားနေပြက်တုန်းကအဲ့တော့ပုံကြီးကစာတင်လိုက်အင်္ဂလိပ်စာတင်ပြကလေးလေးတွေကွာလက်တော်ကြီးရှိကြပြီစာတင်နေမြဲနေကြကလေးအတီးကျအစင်းပြေလားပါလားအဲ့လိုမေးရတယ်ကွာအဲ့လိုမျိုးရှိရဒါပေမဲ့အလုပ်တော့အပြတ်မခံနဲ့အဲ့ဒါတခုတော့ပုံကြီးပြောချင်တယ်ဝမ်းနေတာဝမ်းနေကိုအလုံးထိကြိုက်မှာလို့ဆိုအဲ့အကောင်မကိုထမင်းလာကြွေရမလို့ကိုအလုပ်ရကိုမိဘရကိုထမင်းကြွေရဆိုတော့အလုပ်လေးကင်လေးတော့ထိကြိုက်မခံနဲ့အဲ့ဒါလေးပုံကြီးပြောချင်ပါတယ်နောက်ဆုံးအနေနဲ့ဘာမှရင်လဲဆိုလို့ရှိရင်ခုနအရှင်းမြဖန်တရားတဲ့စကားတွေပုံကြီးပြန်ကောက်မယ် situation မို့လို့ခံစားမနေနဲ့ option များထားရားလူတွေနဲ့ date တွေသွားကိုဘက်လူအချမ်းနဲ့ date သွားလဲကိုကလိုက်ပြီးတော့ဝမ်းနေမနေနဲ့ငချင်းစီနဲ့ငချင်းပြန်ကြောအဲ့လိုမျိုးဆိုလို့ရှိရင်တော့အဆင်ပြေမယ်လို့ထင်ပါတယ်ဆိုတော့ပုံကြီးတို့ဒီ
ဒီ first episode ရဲ့အစီအစဉ်လေးကတော့ဒါဒီနေ့ situation ကတော့ပါပဲနောက်ပတ်ကြလို့ရှိရင်တော့ guest တွေစလာမယ်ပေါ့နော်ဆိုတော့တော်ပြီတောင်းနိုင်တော့အဲ့ဒီလာမယ်ပေါ့နော်ခါကြရသူတို့ ਨੇ စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းလေးပါပြောမလဲဆိုတော့ဆက်ပြီးတော့စောင့်ကြည့်ဖို့လို့ပြောချင်ပါတယ်ဒီနေ့အပိုင်းလေးကတော့ဒီလောက်ပါပဲပြီးတော့ပုံရည်ဒီထားပါတော့ online dating မျိုးစိတ်ဝင်စားရဆိုလို့ရှိရင်လည်း a date website ကနေပုံရည် reservation no စိတ်ရည်သေးလို့ရပါတယ်အတမ်းတော့တော့အဲ့ဒါလုံးလို့ရတယ်အဲ့ဒါလုံးတဲ့ခါမှာတခုရှိတာလေသူတို့ကလေကိုက single မဟုတ်ဘူး couple ဆိုလို့ရင်သူတို့ကကိုကြီးစားတဲ့ကိုယ်နဲ့ date တာဘူးလေသူတို့ကလေဟိုလိုမျိုးစီစဉ်ပေးရကွာလို့ coffee ဆိုင်လေးကစီစဉ်ပေးဆိုအဲ့ဒါတခုရှိရဆိုတော့ a date မှာ registration နေတာတင်ပြီးရောစုံစမ်းလို့ရပါတယ်ဆိုတော့ဒီနေ့ပါရတဲ့လောက်ပါပဲမိနစ်တိုင်းပဲပုံနေလဲမူးနေပြီဆိုတော့မှာရက်ပြီးအကုန်လုံးအိမ်ပြန်တော့ crew တွေလည်းအိမ်ပြန်တော့ကြည်နေလူတွေလည်းတတာဘာလို့ကမအော်ဆိုတော့စီဒီနေ့တလောက်နဲ့ပြီးပါပြီအကုန်လုံးအိမ်ပြန်ပါတော့တတာထုတ်ပါပဲမိုးရလူဒီဟာအောက်ကြနေဆိုအပေါ်လာတင်ခိုင်းတယ်ပြန်တော့တတာဘိုင်ကြည့်ပြီးတော့ကျေးဇူးတင်ပါအားလုံးချစ်ပါတယ်စပွန်တိုင်းအားလုံးချစ်ပါတယ်စစ်မြုံရမ်းချစ်ပါတယ်စစ်ဖာမောက်လည်းရမ်းချစ်တယ်ပြီးတော့ဒီ show ကိုလုံးဝလုပ်ပြီးအတိတ်ကိုလည်းချစ်ပါအားလုံးချစ်ပါတယ်လာမဲ့ guest တွေလည်းချစ်ပါတယ်ချော့ရိပ်ပိုးချစ်တယ်အညောရီးစားရှိလားရီးစားလုပ်ချင်တဲ့ဆိုလို့ရှိရင်တော့ update website မှာ registration လေးသွင်းလို့ရပါပြီအခုနပုံနေပြောဖို့လို့မေ့ကြံခဲ့လို့ပုံနေဒီ date show မှာနောက်ပတ်ကြရပုံနေပြောမယ့် topic ကတော့ just friend ပေါ့နော်မုန်းလိုက်တာ topic ကြီးကိုလေ just friend just friend အရင်မုန်းတာပဲအဲ့အကြောင်းပုံနေပြောမယ်လာမဲ့ guest ကတော့ဘယ်သူလဲဆိုတာတော့ဒါစောင့်ကြည့်ပေါ့နော်ပြီးခါကျတော့ပုံနေ date show မှာနောက်ထပ်ဘာလေးစီစဉ်လာလဲဆိုတော့ဒီတိုင်းနောက်ထောင်နေရရင်ပြင်နေဟုတ်တယ်ဟုတ်တောင်းကြောက်လို့ပြောမယ် interaction ရှိရမယ်ကွာအားကြောင့်မို့လို့အဲ့ just friend လို့အခြေအနေမျိုးမှာရောက်နေတဲ့ကလေးလေးတွေမောင်လေးညီမလေးညီလေးရှိလို့ရှိရင်ပုံနေဒီ date show မှာပေါ့နော်လာပြီးရော suggestion box တွေမှာကိုယ့်အကြောင်းလေးပြောလို့ရပါတယ်ပုံနေတဲ့ guest เนี่ยပေါ့နော်ဒီ situation ဒီအခြေအနေမျိုးမှာပေါ့ဘာလို့တင်လဲဘယ်လိုလေးလုပ်ရင်ကောင်းမလဲဆိုတာပုံနေတို့ဖတ်ပြီးတော့အကြံတော့ပြလို့ရပါတယ်ပုံနေရတယ်တဲ့မှာ relationship ဆရာကြီးတော့မဟုတ်ဘူးကွာဒါပေမဲ့နည်းနည်းအကြံလေးတော့ပြလို့ရပါတော့ဆိုကြည့်ရလူအားလုံးတော့ဘယ်လိုမျိုးကွာမောင်နှမလူဖြစ်ချင်တာမျိုးဆိုတော့လေအဲ့လိုမျိုးပုံနေဒီ date show မှာလာပြီးရောအဲ့ဒါလေးကို suggestion box မှာလည်း just friend နဲ့ပတ်သက်ပြီးရောပေးလို့ရပါတယ်ဆိုရင်နောက်ပတ်အပိုင်းတွေမှာ guest ကဘာတူလဲဆိုတာဆက်ပြီးတော့စောင့်ကြည့်ပါဒီနေ့တော့ဒီလောက်ပါပဲခုလို့ပေါ့နော်ပုံနေရှေလျားထွေပြတော့ကီတို့ကြည့်ပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ် bye bye ကဲ crew ကြီးလည်းပြန်တော့